အင်းစိန်မြို့နယ်ကန်းနာအနောက်ရက်ကွက်လိုင်မြင့်ကံဘေးမှာရှိတဲ့အေးဆက်ယုံတယုံရဲ့စိတ်ခံတရာအနီးမှာမောင်းနှင်လာတဲ့ဆက်တက်လေတစည်းပေါ်မှာဒါတချောင်းနဲ့မတင်ငါတွေ့ရှိသူ၃ကိုအမှုဖွင့်ဆေးဆေးရာကနေခုံးမှု9မှုထပ်မံဖော်ထုတ်နိုင်ခဲ့တယ်လို့သိရပါဗျ။ဖြစ်စဉ်မှာဒီဇင်ဘာလ23ရက်နေ့ကမြောက်ပိုင်းခရိုင်ရဲတပ်ဖွဲ့မှုရုံမှုကင်းနှိမ်နေရေးဌာနစုကတပ်ဖွဲ့ဝင်တွေဟာတပ်သေးတွေနဲ့အတူလိုင်မြင့်ကံတလျှောက်ခုံးမှုလူရမှုကျူးလွန်သူတွေကိုဖမ်းဆီးရမိဖို့ဆောင်ရွက်နေစဉ်အင်းစိန်မြို့နယ်ကန်းနာအနောက်ရက်ကွက်လိုက်မြကန်းဘေးမှာရှိတဲ့အေးအေးဆယုံတယုံရဲ့စိတ်ခံတရာအနီးမှာမောင်းနှင်လာတဲ့ဆက်တက်လေတစည်းပေါ်မှာမတင်ငါတွေ့ရှိသူတွေဖြစ်တဲ့အင်းစိန်မြို့နယ်မှာနေထိုင်တဲ့တပ်ဦးခေါ်တက်နိုင်ဦး၊ညိုဝင်းခေါ်ကိုဖြူ၊ရှေ့ပြည်သာမြို့နယ်မှာနေထိုင်တဲ့ငွေခိုင်ခေါ်ချစ်ကိုဆိုသူတို့၃ဦးကိုစစ်ဆေးခဲ့ပါတယ်။ဒီလိုစစ်ဆေးစဉ်တက်ခိုင်ခေါ်တက်နိုင်ဦးဆိုသူထံကနေဓမြောင်တချောင်းကိုတွေ့ရှိတဲ့အတွက်အင်းစိန်မြို့မရဲစခန်းမှာပါ2655မြင်းဆောင်2016လက်နက်အုပ်ပရေ169နဲ့၎င်းဒါအပြင်ဆက်တက်လီနဲ့တကွလှေပေါ်မှာခွားစိတ်မျိုးစုံ86ပလဲရ16ဝက်ဦးလက်၄ချောင်းစောက်တလက်တူတလက်လှွတ်တလက်ငါးဖန်းပိုက်တစုံတို့နဲ့ပတ်သက်ပြီးစစ်ဆေးခဲ့ရ၎င်းတို့ပိုင်ဆိုင်ကြောင်းအထောက်အထားခိုင်လုံစွာပြသနိုင်ခြင်းမရှိတဲ့အတွက်တက်နိုင်ဦးခေါ်တက်ဦးအပါဝင်၃ဦးကိုအင်းစိန်မျိုးမှရဲစခန်းမှာရာဇသက်ကြီးပုံမှာ389မြင်းဆောင်54နဲ့ထပ်မံအမှုဖွင့်အရေးယူထားတယ်လို့သိရပါဗျ။ဒီလိုဖမ်းဆီးရမိသူတွေကိုစစ်ဆေးခဲ့ရမှာတက်ဦးခေါ်တက်နိုင်ဦးဟာ2016ခုနှစ်မေလစက်တင်ဘာလနဲ့နိုဝင်ဘာလတွေအတွင်းကညပိုင်းအချိန်တွေမှာအင်းစိန်မြို့နယ်လှိုင်မြေကန်ဖော့ကန်တမနီစက်ရုံစိတ်ကဲအနီးမှာရပ်ထားတဲ့ဆိုင်ကယ်တစည်းကို၎င်းအင်းစိန်မြို့နယ်အောင်စရတရာအောက်ဖက်မှာရှိတဲ့စောက်လုပ်ရေးလုပ်ငန်းခွင်တစ်ခုကနေတစ်ချောင်း၅ချောင်းကို၎င်းအင်းစိန်မြို့နယ်ဂျိုးကုန်းအနောက်ရက်ကွက်မှာရှိတဲ့နေအိမ်တက်ခန်းအတွင်းကနေလက်ကင်ဖုန်း၄လုံးကို၎င်းလိုင်တာယာမြို့နယ်အောင်စရတရာနီမှာရှိတဲ့ဆောင်းလက်ဆအဆောက်အုံအတွင်းကနေလက်ကင်ဖုန်း6လုံး၊မယန်းကုန်းမြို့နယ်လှိုင်မြကန်ဘရင်တော်ပွင့်ယုံဘက်ချမ်းမှာရပ်ထားတဲ့တင်းမောတစည်းပေါ်ကနေလက်ကင်ဖုန်း5လုံးတို့ကို၎င်းအသီးသီးခိုးယူခဲ့တယ်လို့စစ်ဆေးပေါ်ပေါက်ခဲ့ပါတယ်။ဒါအပြင်တအူးခေါ်တက်နိုင်ဦးနဲ့ညိုဝင်းခေါ်ကိုဖြိုးတို့2ဦးဟာစက်တင်ဘာလအတွင်းကအင်းစိန်မြို့နယ်လှိုင်မြကန်မှာရှိတဲ့ကျွေတဲ့မြေတဲ့စိတ်ကန်းကတက်သားချောင်း6ချောင်းကို၎င်းငွေခိုင်ခေါ်ချစ်ကိုဟာဒီဇင်ဘာလအတွင်းကတိုက်ကြီးမြို့နယ်ရန်ကုန်ပြည်လမ်းဖုန်ကြီးကျောင်းအနီးမှာရပ်ထားတဲ့ဆိုင်ကယ်တစည်းကို၎င်းအသီးသီးခိုးယူညောင်းချထားတာကိုတွေ့ရတယ်လို့စစ်ဆေးပေါ်ပေါက်ခဲ့ကြောင်းသိရပါဗျ။ဒါကြောင့်တအူးခေါ်တက်နိုင်ဦးညိုဝင်းခေါ်ကိုဖြိုးနဲ့ငွေခိုင်ခေါ်ချစ်ကိုတို့၃ဦးကိုတက်ဆိုင်ရမြို့နယ်ရဲစခန်းတွေမှာအမှုတွေအသီးသီးရေးဖွင့်ပြီးအရေးယူဆောင်ရွက်လျက်ရှိကအမှုတွေကတက်တည်ကံပစ္စည်းတွေကိုပြန်လည်သိမ်းဆည်းနိုင်ခဲ့တယ်လို့သိရပါဗျ။